ကျွန်တော်တို့မြန်မာနိုင်ငံမတန်ဆွမ်းသူများရှိဆောင်ဖွဲ့ကိုနှစ်ထောင်ဆက်တခုနှစ်မေလရှိရနေ့မှာစတင်ပွဲစည်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။မတန်ဆွမ်းတဲ့ကြိယာအမြင့်ရမယ်သူတစ်ပါးပေါ်မှာမိကိုအားထားနေရမယ်ရွှေချနိုင်ရမှာကိုယ်ကျွန်မကိုလွတ်လွတ်လပ်လပ်ဖန်တီးနေမှုတွေကိုကျွန်တော်ဦးတည်ဆောင်ရွက်ပေးနေတာဖြစ်ပါတယ်။ကျွန်တော်ရဲ့ဆောင်ပုဒ်ကတော့ဒီကောင်လေးသူဆော
မြူသားအစဉ်မတန်ဆွမ်းလူငယ်များခေါင်းဆောင်မှုမြင့်တင်ရေးတင်နန်းဆိုတာမြန်မာနိုင်ငံမတန်ဆွမ်းသူများရှိဆောင်အဖွဲ့နဲ့အတူတူမွေးဖွားလာတယ်လို့ပြောရင်မှားမယ်မထင်ပါဘူး။မြန်မာနိုင်ငံအနေနဲ့မှာရှိကြတဲ့မတန်ဆွမ်းလူငယ်တွေတနေ့မတန်ဆွမ်းအရေးနဲ့မိမိရရွာဒေသအကျိုးတည်ဖို့ထမ်းဆောင်နိုင်ဖို့လိုအပ်တဲ့အရေးချင်းတွေပြည့်မီဖို့အတွက်ကိုကျွန်တော်တို့မွေးထုတ်ပေးနေကြတာဖြစ်ပါ
ပါတယ်ကျမတို့ကမြန်မာနိုင်ငံမှာတန်ဆွမ်းမြန်ရှိဆောင်ဘွယ်တာဝန်ရုံးကမှာအတွင်းဥတော်ဝန်ထမ်းဆောင်နေပါတယ်ကျမကနှစ်ထောင်နဲ့ဆယ်နှစ်ခုနှစ်မှာကျမပြုလုပ်တဲ့ဒုတိယကြိမ်မြောက်အမျိုးသားဆင့်ခေါင်းဆောင်မှုမြင့်တင်တဲ့အတွက်ရောက်ခဲ့သူလည်းဖြစ်ပါတယ်အခုဆိုလို့ရှိရင်ကျမတို့ရုံးခွင့်လက်တာတနည်းကျော်ရှိလာဖြစ်ပါတယ်ကျမတို့အတင်းရပုံငွေရရှိရေးအဖွဲ့ဝင်တွေလောက
ဒီနေ့ကျွန်တော်တို့ရဲ့ဒီဝင်တဲ့ဦးကိုနေ့စဉ်တုံးခွေစနစ်ဖြင့်စိုက်ကားတစီကိုဝယ်ပေးနိုင်ခဲ့ပါတယ်။အတန်ဆန်းသူတွေရဲ့ကျမ်းမာရေးကူညီထောက်ပံ့မှုတွေလည်းအတွက်လည်းဒါတွေကူညီထောက်ပံ့ခြင်းမျိုးပြုလုပ်ပေးခဲ့ပါတယ်။ မြန်မာနိုင်ငံမတန်ဆွမ်းသူများခြေဆောင်ဖွဲ့ရန်ကုန်ရုံးကျောင်းနဲ့တောင်မာရှိရဲ့မတန်ဆွမ်းရေးမျိုးစင်တာတို့နဲ့ပူးပေါင်းပြီးတော့အထောက်အကူပစ္စည်းကရိယာလိုအပ်နေရဲ့မတန်ဆွမ်းသူတွေကိုဟိုတက်နိုင်သေးအထောက်အကူပစ္စည်းကရိယာထောက်ပံ့ခြင်းတွေကိုလည်းပြုလုပ်ပေးခဲ့ပါတယ်။ဒီကြီးရေရှာမှုဆိုတာကျွန်တော်တို့မြန်မာနိုင်ငံမှာကတော့အထူးသဖြင့်ဇူလိုင်လနဲ့ဩဂတ်လတွေမှာဖြစ်လေ
sua khan sa ge ya de yi du ri de ma chano myanmar nang ngan ma tan san tu mya shi san kwe ye nei yung kwe mya ma shi de ma tan san tu mya le a pa win chi par de da ja a yi bo tong pyan yi ku nyi ke sei lu ngan sin mya go a shi hwin myit tin mi saung yin nai bu twa ko yan gung myo ye a che cha cha de niya de ma ku ku dai yan mong ngwe sha phwe su saung na de AEA Japan လို့ခေါ်တဲ့နိုင်ငံတကာအကြီးဆိုင်ဖွဲ့စည်းတစ်ခုနဲ့ပူးပေါင်းပြီးတော့မှရေးပေးတဲ့အသင့်မတန်ဆန်းသူများအပါအဝင်ပြည်သူလူထုအားလုံးကိုကူညီကယ်ဆယ်ရေးလုပ်ငန်းစဉ်တွေကိုလည်းကျွန်တော်တို့တတ်နိုင်သမျှအစွမ်းကုန်ကြိုးစားဆောင်ရွက်ခဲ့ပါတယ်အဲ့ဒီလိုဆောင်ရွက်ခဲ့ခြင်းဟာကျွန်တော်မြန်မာနိုင်ငံမတန်ဆန်းသူများရှိဆောင်အဖွဲ့တော်ပထမဦးဆုံးသောအတွေ့အကြုံဖြစ်ခဲ့ပါတယ်နိုင်ငံမှာတန်ဆန်းသူများရှိဆောင်ပွဲနေနေတော့မတန်ဆန်းသူတွေတပားသူပေါ်မှာမိကူအားထားနေရမှုတွေရှော့ချပြီးကိုကိုယ်တိုင်မိသားစုကိုဥဆောင်ဥရပြုနိုင်ဖို့အတွက်ကိုအလောက်ကိုင်းအခွင့်အလမ်းတွေရရှိနိုင်ဖို့လိုအပ်တဲ့အရေးချင်းတွေပြည့်မီလာဖို့အတွက်ကို2014ခုနှစ်မှာမတန်ဆန်းသူများစီးပွားရေးပြုထောင်မှုစင်တာဆိုဖွင့်လှစ်ပြီးတော့မှစီးပွားရေးလုပ်ငန်းရှင်တွေကွန်မြူနတီပန်ရှင်တွေနဲ့ချိတ်ဆက်ပြီးအလောက်ကိုင်းအခွင့်အလမ်းဖန်တီးပေးတာတွေအခွင့်အရေးရလိုအပ်တဲ့အရေးချင်းတွေပြည့်မီလာဖို့လိုအပ်တဲ့တမွေဝန်ကြောင်အတတ်ပညာတွေတက်မြောက်လာဖို့အတွက်ကိုကျွန်တော်တို့ချိတ်ဆက်ဆောင်ရွက်ပြီးနေကြတာဖြစ်ပါတယ်
ဒီကိုင်ကမတန်ဆွမ်းပြီးတော့မှဝီချဲသုံးတဲ့သူတွေထဲမှာကျွန်တော်ကပထမဆုံးပေါ့တရားဝင်ရမောင်းလိုင်စင်ရပြီးတော့မှမတော်ကမောင်းနေနေတဲ့သူတွေဖြစ်ပါတယ်။အဲပထမဆုံးတော့ကျွန်တော်2009ခုနှစ်မှာပေါ့ဂျပန်နိုင်ငံမှာပညာသင်သွားစဉ်အခါကဂျပန်နိုင်ငံမှာရှိတဲ့မတန်ဆွမ်းတဲ့သူတွေအားသူတို့မှာခန္ဓာကိုယ်ချိုးရင်းပေမဲ့ဒီမတော်ကမောင်းနေနေကြတယ်တရားဝင်လိုင်စင်ရှိတာကျွန်တော်တွေ့တဲ
င်သေးတဲ့အခြေအနေကြီးမှာပေါ့နော်ဝီချဲအင်းတဲ့လူကဒီလိုင်စင်လာလျှောက်တယ်ဆိုတဲ့အခါတော့ဟိုကျွန်တော်တို့ယုံကြည်မှုလည်းနေတာပေါ့ဒါနဲ့ကျွန်တော်ဘသူနဲ့မှတွေ့ခွင့်မရဘဲနဲ့ပြန်လာခဲ့ရတယ်အဲနောက်တစ်ခါကျွန်တော်ထပ်စူးစမ်းတယ်စူးစမ်းတဲ့အခါမှာတက်ဆိုင်တဲ့တာဝန်ရှိသူတွေပေါ့နော်ဒီလူကြီးတွေမြို့ချိုင်းမှုချုပ်တွေပါလေရောက်နေတဲ့အခါကျတော့ကျွန်တော်တွေ့ပါတယ်ပြီးတော့ကျွန်တော်မောင်းနေနိုင်တဲ့အကြောင်းကားကိုမောင်းပြလိုက်တဲ့အခါမှာလူကြီးတွေလည်းတော်တော်သဘောကျပါတယ်နောက်ဆုံးတော့ကျွန်တော်ဒီတပတ်အကြာမှာပေါ့ရေမောင်းနိုင်နေစဉ်ခွင့်လိုင်းစဉ်ကိုကျွန်တော်တရားဝင်ရရှိသွားတာဖြစ်ပါတယ်မတန်ဆွမ်းတဲ့သူတွေကိုဘွားကိုယက်တည်ပြီးတော့မှကိုကိုယ်တိုင်ဆုံးဖြတ်ပြီးဘွားယက်တည်နိုင်ဖို့ဆိုတာလေတပားသူပေါ်မှာမြေကိုမှုလျှော့ချပြီးတော့မှကိုကိုယ်တိုင်လုတ်ကင်နိုင်စွမ်းပေါ့ဒါတွေအရေးကြီးပါတယ်အခြားတစ်ဖက်မှာလည်းကျွန်တော်မက်ခဲ့တဲ့အိမ်မက်ကိုတကယ်လက်တွေ့ပေါ့ရင်မောင်းနေခွင့်ရသွားသလိုပဲကျွန်တော်လိုအိမ်မက်မက်နေတဲ့အခြားသောဘဝတူမတန်ဆွမ်းတဲ့သူတွေလည်းရင်မောင်းနေခွင့်ကျွန်တော်တို့ဒီရရှိဖို့အတွက်ကိုကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆက်ပြီးတော့အကူအညီပေးသွားပါမယ်မြန်မာနိုင်ငံမှာမတန်ပေမဲ့လည်းပေါ့နော်မိမိတို့ဆန္ဒရှိရဲဆိုရင်ရင်မောင်းနေတဲ့သူတယောက်ဖြစ်ဖို့အတွက်အိမ်မက်ကိုဖြည့်ဆည်းပေးဖို့အတွက်ပေါ့ကျွန်တော်အနေနဲ့အချိန်တိုင်းရှိနေပါတယ်ကျွန်တော်တို့ဆက်ပြီးတော့မှစူးစမ်းပံ့ပိုးဆောင်ရွက်သွားပါမယ်လို့ကျွန်တော်ဒီနေရာကနေသတင်းကောင်းပို့ချင်ပါတယ်အခြေခံပညာထက်တန်းအောင်မြင်ခဲ့ကြတဲ့မတန်ဆွမ်းလူငယ်တွေကိုတက္ကသိုလ်ပညာစီးပွားနိုင်ဖို့အတွက်တက္ကသိုလ်ပညာသင်စရိတ်ထောက်ပံ့တဲ့အစီအစဉ်ကို 2014-2015 ပညာသင်နှစ်ကစပြီးတော့ဂျပန်နိုင်ငံအခြေစိုက် The Nippon Foundation ရဲ့ကူညီပံ့ပိုးမှုနဲ့အတူကျွန်တော်တို့စီစဉ်ဆောင်ရွက်နိုင်ခဲ့ပါတယ်။ကျွန်တော်ကတော့တော်တော်များများဖြစ်ပါလေ။ကျွန်တော်ရဲ့မတန်ဆွမ်းမှုမျိုးစားကတော့ကိုယ်ငါမတန်ဆွမ်းသူပါ။ကျွန်တော်ကမနိုင်ငံမတန်ဆွမ်းသူများစီတောင်အဖွဲ့ကပေးတဲ့နိုင်ငံသူကိုကိုမြန်မာတက္ကသိုလ်ဒေါနာနဲ့မှရရှိခဲ့ပါတယ်အခုဆိုရင်လည်းကျွန်တော်ကိုမြန်မာတက္ကသိုလ်ဒေါနာနဲ့ကိုအမေကပြန်နိုင်ခဲ့ပါတယ်ဟောကျွန်တော်ပွဲရပြီးရင်လည်းကျွန်တော်ပွဲနဲ့တက်ဆိုင်တဲ့အလုပ်မျိုးကိုပဲတုံးမယ်လို့ဆုံးဖြတ်ထားပါတယ်လူငယ်တွေကကျောင်းသား26ဦးကိုပညာသင်စရိတ်ထောက်ပံ့ပေးနိုင်ခဲ့တယ်လို့ပဲယခုနှစ် 2015-2016 ပညာသင်နှစ်မှာနောက်ထပ် 25 ဦးပြည့်ဖို့အတွက်ကိုကျွန်တော်ရွေးချယ်ထားပါတယ်ညအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ကျမတို့မြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်ဖွဲ့ကပရိသတ်တွေကိုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့အမြင့်အာယုံမတန်ဆွမ်းသူတွေအတွက်မြန်မာရိုးရာအကျောပြင်းလက်နဲ့တင်တာအေးကြံစားမနော်ကျွန်တော်တို့အဖွဲ့နဲ့အတူနောက်ထပ်မွေးဖွားလာတဲ့အစီအစဉ်တစ်ခုကတော့မတန်ဆွမ်းသူတွေနဲ့ပတ်သက်တဲ့အသိပညာသိကောင်းစရာတွေကိုရေဒီယိုအစီအစဉ်ဖြစ်ဖန်တီးထုတ်လွှင့်တဲ့အစီအစဉ်လေးတစ်ခုပဲဖြစ်ပါတယ်ဒီအစီအစဉ်ဟာမတန်ဆွမ်းသူတွေရဲ့ခံစားချက်ရင်ဖွင့်ရနေရာဖြစ်လဲကြိုးကြားလို့လာခဲ့ပါတယ်ဒီဘဝအတွက်အခွင့်အလမ်းလို့အခွင့်အရေးလို့ပြန်လဲကြော်ရေးလို့ဆိုတဲ့ကြိုးကျင်းတွေဒီနေ့ထိခံစားရခြင်းရှိနေပြီအထံဝေးกว่าနေစေကျွန်တော်တို့မေ့ချင်ခံရစေအချိန်မှာပဲရှိနေကြတာဖြစ်ပါတယ်2015ခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပခဲ့တဲ့ရွေးကောက်ပွဲမှာတန်ဆွမ်းသူတရားဖြစ်ပေမဲ့လည်းကျမရဲ့ဇာတိဖြစ်တဲ့ဗမေတိုင်းဒေသကြီးမကြောင်းရွံ့စခုပြည်မှာရောက်သွားပြီးတော့မေပေးခြင်းဖြင့်နိုင်ငံသားတရားရဲ့တာဝန်ကိုပုံစံထားဆောင်ပေးပါမယ်2015ခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်တဲ့ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာမတန်ဆွမ်းသူမဲဆန္ဒရှင်တွေအခြားတန်ဆွမ်းသူနိုင်ငံသားများနှီးတူမိမိတို့ယုံကြည်တဲ့အားကိုးတဲ့နိုင်ငံရေးပါတီနဲ့လူပုဂ္ဂိုလ်တွေကိုလွတ်လွတ်လပ်လပ်မဲပေးနိုင်ဖို့အတွက်ကိုမြန်မာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်အဖွဲ့အနေနဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့လွန်ခဲ့တဲ့
2012ခုနှစ်ဂျာပြတ်ရွေးကောက်ပွဲအလွန်ကာလကစပြီးတော့ပူးပေါင်းဆောင်ရွက်ခဲ့ပါတယ်ဒီမတန်ဆွမ်းသူများဒီရှေ့ဆောင်ဖွဲ့အနေပြီးတော့မတန်ဆွမ်းသူတွေမဲထဲပွန်ရာရေးမဲလုံကိုသွားရေးနောက်ရွေးကောက်ပွဲစောင့်ကြည့်နေတဲ့အာယုံဘဝထက်ထက်မြင်မြင်နဲ့ဆောင်ရွက်တာတွေတွေ့ရတော့ကျွန်တော်တို့အလွန်ဝမ်းသာပါတယ်အဲ့ဒီဆောင်ရွက်ခဲ့တဲ့အကျိုးကျေးဇူးကြောင့်ရွေးကောက်ပွဲရဲ့နည်းဥပဒေတွေမှာအတန်းဆောင်သူမဲဆန္ဒရှင်တွေလွတ်လပ်စွာမဲပေးနိုင်ခွင့်တရားစီရင်တဲ့ကိုထည့်သွင်းပြထန်းတာတွေကျွန်တော်တို့အဲ့ဒီအကူအညီရခဲ့ပါတယ်။ထို့အတူပဲမတန်းဆောင်သူများအားလုံးလွယ်လင်းတကူဝင်ရောက်မဲပေးနိုင်တဲ့စံနမူနာပြမဲယုံတွေလည်းကျွန်တော်တို့ပေါ်ဆောင်နိုင်ခဲ့ပါတယ်။ We saw how Canadian agents and observers are kind of put in the front at chairs. ကျွန်တော်တို့နိုင်ငံပေါ်ချက်ပြီးနိုင်ငံသားတွေကျွန်တော်တို့မတင်တာရှိပဲတင်တာရှိပဲအုပ်စုခေါ်ပြီးကျွန်တော်စီးသွားတယ်။အဲ့တော့အဲ့တော့အားလုံးကကျွန်တော်လိုင်းကားနဲ့အဲ့ဒီနေရာနေမှာစီးပြီးတော့ကျွန်တော် Junction Square ဆိုတဲ့ကျွန်တော်တို့အမှတ်တိုင်ပေါ့နော်ဆိုတော့ရွေးချက်ကလေးတွေကျွန်တော်တို့တွေပတ်ဝန်းကျင်မှာဂျုံရတယ်ကျွန်တော်အများနဲ့ပတ်သက်တဲ့အများကြီးဆိုတဲ့နေသွားလာတဲ့လမ်းတွေ platform တွေမှာမတန်ဆန်းသူတွေအစီအပြီးချုံးပြီးတော့ဘွားနိုင်ဖို့တကူပတ်ဝန်းကျင်ကကျွန်တော်တွေအခက်အခဲကြီးတွေတရိထားမှုပြီးတော့နောက်ပိုင်းမှာကျွန်တော်လမ်းတွေဒရိုက်ပြီးနေတဲ့အခါအများပိုင်းနဲ့အဆောက်အဦတွေပြီးနေတဲ့အခါအဝေးထွက်တွေမှာမတန်ဆန်းသူတွေအလွယ်တကူဝေးထွက်သွားလာမယ်အောင်ဆိုပြီးကျွန်တော်တို့ကတော့ရှားဖို့လုပ်တာဖြစ်ပါတယ်မြန်မာနိုင်ငံမတန်ဆွမ်းသူများရှိဆောင်အဖွဲ့ပေါ်ပေါက်လာပြီးနောက်ပိုင်းမှာနောက်ထပ်မွေးဖွားလာတဲ့မတန်ဆွမ်းမှုဆိုင်ရာလှူရှာမှုတစ်ခုကတော့မြန်မာနိုင်ငံမတန်ဆွမ်းသူများအမှုပညာပွဲတော်ပဲဖြစ်ပါတယ်။2013ခုနှစ်အောက်တိုဘာလ18ရက်နေ့ကနေပြီးတော့အောက်တိုဘာလ19ရက်နေ့အထိမြန်မာနိုင်ငံမတန်ဆွမ်းသူများအမှုပညာပွဲတော်ကိုပထမအကြိမ်ကျင်းပပြုလုပ်နိုင်ခဲ့ပါတယ်။2014ခုနှစ်မှာတော့အာဆီယံနိုင်ငံများမှရှိတဲ့အောင်မြင်ကြိုကြားတဲ့မတန်ဆန်းသူအမှုပညာရှင်များကိုမြန်မာနိုင်ငံကိုဖိတ်ခေါ်ပြီးတော့မှဒီဇင်ဘာလ3ရက်နေ့နေ့ပြီးဒီဇင်ဘာလ9ရက်နေ့အထိအာဆီယံမတန်ဆန်းသူများအမှုပညာပွဲတော်ဆိုပြီးတော့ကျွန်တော်တို့အကျင့်ပါပြီးလို့နိုင်ခဲ့ပါတယ်ယခုနှစ်2015ခုနှစ်မှာလည်းဒုတိယအကြိမ်မြောက်မြန်မာနိုင်ငံမှာတန်ဆန်းသူများအမှုပညာပွဲတော်ကိုဒီဇင်ဘာလ1ရက်နေ့မှာကျင်းပပြုလုပ်နိုင်ခဲ့ပါတယ်ကျွန်တော်မြန်မာနိုင်ငံမတန်ဆွမ်းသူများရှိဆောင်ဖွဲ့ရဲ့အနာဂတ်လုပ်ငန်းစဉ်တွေကတော့မတန်ဆွမ်းသူနိုင်ငံသားတွေတန်ဆွမ်းသူနိုင်ငံသားအားလုံးဤသူတန်းတူအခွင့်အရေးရဖို့ကျွန်တော်စူးစမ်းဆောင်ရွက်တော့မှာဖြစ်ပါတယ်ဆက်လက်ပြီးတော့မှမတန်ဆွမ်းသူနိုင်ငံသားတွေအများဤသူတန်းတူအကျုံးဝင်ဝန်ဆောင်နိုင်မှုတွေကိုမတန်ဆွမ်းတဲ့သူတွေမှာလိုအပ်နေတဲ့အရေးချင်းတဲ့အရေးသွေးတွေပြည့်မီလာအောင်ကျွန်တော်တို့စွမ်းဆောင်မှုမြင့်တင်ရေးအစီအစဉ်တွေကိုကျွန်တော်စူးစမ်းပြီးလုပ်ဆောင်တော့မှာဖြစ်ပါတယ်ဆက်ဆက်တဲမှာပဲဒီလိုလိုအကြောင်းမှာမတန်ဆန်းမှုဆိုင်ရာအသိပညာပြီးလှူရှားဆောင်ရွက်မှုများကိုနီလန်ပေါင်းစုံနဲ့ကျွန်တော်စူးစမ်းဆောင်ရွက်တော့မှာဖြစ်ပါတယ်